ठीक ไก่จอแค่တော့ဆီယမိုင်းဆီယတ်တွေကြောင့်ဆုံးသွားတယ်ခင်ဗျာเนาะမထင်သားဘူးလေเนาะဒီတိုင်းမဲ့ဟိုဟိုဟာတော့ဆိုရင်ခင်နှုံးကကြတော့ရွှေ့ကိုသူကအဲလုံးဝကိုဆွန့်လိုက်တာဆွန့်ချပလိုက်တာအဲ့လိုမျိုးပေါ့เนาะဆွန့်ကျဲလိုက်တာသူလုံးနိုင်နေပေါ့เนาะဆိုတော့ဒီဇက်ကိုကောက်ကိုဆက်ရေးဆိုလို့ရှိရင်ဘယ်လိုဖြစ်စေစမ်းကောက်ကိုဆက်ရေးဆိုရလားအန်ဒူတရောနိုင်ငံလုံးထောင်ချမယ်။ဟောသူချစ်ခင်ရောသူချစ်ခင်ရောအန်ဒူတရောပန်ဟောက်စ်လိုပြန်လာစေချင်တယ်။ပြန်လာမယ်လို့မျှော်လင့်တယ်။လာစားလာပြန်ချေပေါ့။နည်းနည်းပြန်ခေါ်ပေးပါလို့။အိမ်နောင်စကားကတော့လုံးဝမလွတ်တန်းဟုတ်ကြည့်ရ။မလာတဲ့နေ့တွေဆိုလို့ရှိရင်လုံးဝအမလို့အမရအမလို့အမရဘာဖြစ်လို့နေတိုင်းမပြရလဲဆွဲထားတာပို့ပြီးဆွဲတော့အောင်လို့ကျေးဇူးတင်ပါတယ်နေတိုင်းအားပေးတဲ့အတွက်ဟုတ်ဟုတ်အဲ့ဒီကဒီအန်ထူတက်ကိုတော့သဘောကျလာမှညာအန်ထူတက်ကိုလားဆွဆွဆွပရမတော့လင်းညို့ပေါ့လင်းညို့တော့တိုင်းထွက်လာပြီးတော့အန်ထူတက်ပို့ဆိုနေကာရက်တာအရဆိုရင်တော့ဘသူ့ကိုသဘောကျဘသူ့ကိုမှမိန်းကလေးတွေကမဟုတ်တော့မကြဘူးဆိုတာလေအဲ့လိုမျိုးဟိုအိမ်တော်ကြီးဖောက်ပြန်တာကိုတော့မကြဘူးပြောတာဒါပေမဲ့အဲတရုတ်ဆောင်တာကတော့တယောက်ချင်းစီတိုင်းကအရန်ကိုကောင်းကြတယ်တကယ်ဟိုလေစီမျောသွားပြီးတော့ဟုတ်ဒေါသတွေလိုက်ထွက်နေရတယ်လောင်နေရတဲ့အထီကိုဟုတ်တရုတ်ဆောင်နိုင်ကြတယ်ဟုတ်ကဲ့ပါကျေးဇူးပါအားပေးတဲ့အတွက်အမေငယ်ရအခုပြပြီးသွားတဲ့အထင်မှာဘယ်ဘက်ကိုကြိုက်ဆုံးလဲဘယ်ဘက်ကိုအကြိုက်ဆုံးလဲဆိုတော့စိတ်ထဲမှာဘယ်ဘက်ကိုအလောင်းဆုံးအလောင်းဆုံးလဲပြောရမှာနော်ဟုတ်ထိကြိုက်ဆုံးခင်ရောဆီယမိုင်းညတွေကြောင့်ဆုံးသွားတယ်ခင်ဗောနော်မထင်သားဘူးလေနော်ဒီတိုင်းမဲ့ဟိုဟိုဟာတော့ဆိုရင်ခင်နှုံးကကြတော့ရွှေ့ကိုသူကအဲလုံးဝကိုဆွန့်လိုက်တာဆွန့်ချပလိုက်တာအဲ့လိုမျိုးပေါ့နော်ဆွန့်ကျဲလိုက်တာသူလုံးနိုင်နေပေါ့နော်ဆိုတော့ဆီယမိုင်းကြီးခလဲကြရင်ရောဘယ်လိုပုံစံသွားမလဲပေါ့နော်ဒါပေမဲ့သူဇက်ကတည်သွားနေရကြတော့အဲသူကခွင့်လွတ်မဲ့ပုံစံမျိုးဆိုတော့ဟောခွင့်လွတ်ပြီးရောပဲပြန်စီစီမယ်ပဲထင်တာပေါ့နော်ဆိုတော့အဲ့အချိန်မှာကျူတည့်ကြီး turning point လို့ကြီးဖြစ်သွားတာလုံးဝကိုထင်မထားဘူးဆိုအဲဆုံးသွားတဲ့အချိန်မှာလေအရင်စိတ်မကောင်းဘလို့ဖော်ပြမှန်းတော့မသိတော့အောင်လုံးဝ speechless အရင်က amazing amazing ဖြစ်သွားအရင်အဟော turning point ရလဲကျန်လိုက်တာပေါ့နော်ကြောက်ဖို့ကောင်းလိုက်တာဒီဇက်ကိုကောက်ကိုဆက်ရေးဆိုလို့ရှိရင်ဘလို့ဖြစ်စေစမ်းကောက်ကိုဆက်ရေးဆိုရလားအန်ဒူတရောနိုင်ငံလုံးထောင်ချမယ်ဟိုသူချစ်ခင်ရောသူချစ်ခင်ရောအန်ဒူတာရောဟိုခုနဘဝကလည်းသားရော14ဘဝကလည်းသားရောဖြစ်တာဟုတ်ကဲ့အဘေးရဲ့ကျေးဇူးတင်ပါတယ်ညီမဘေးမသိချင်ဘေးမသိချင်ဘူးเนาะတကယ်ပြန်လာမယ်ဆိုရင်ပန်ဟောက်စ်လို့ပြန်လာစေချင်လားပြန်လာမယ်လို့မျှော်လင့်လာစားလာပြန်ချေပေါ့နည်းနည်းပြန်ခေါ်ပေးပါလို့ကျေးဇူးပါမငယ်ရောကျေးဇူးတင်ပါတယ်ဟုတ်ဆက်ပြီးအားပေးပါဦးနော်အားပေးပါညောင်းနေရနေရပိုင်းဆက်တေဆက်လောင်ပါပေါ့နန်းကြီးတုတ်တောင်မှာတကူတကာဝယ်စားပြင်မမတုတ်တတ်ဘူးပြင်မမတုတ်တတ်ဘူးလေမင်းရပြောပေးပါအစင်ကြီးကရီးယားတော့ဒါအစင်လာမပြတ်ပေါ့နော်2022တနှစ်လုံးဆိုလို့ရှိရင်လည်းဝယ်ယူသူတွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့3,100ကိုကျေးဇူးတုံ့ပြန်ပေးသွားပါဟုတ်ကဲ့အဲဝင်းရနေသူတွေ address ဆိုလည်းစိတ်ငက်တည်ကျေးဇူးတုံ့ပြန်ပေးသွားတာပေါ့နော်ဆိုတော့ဒီနှစ် address ကတော့ဒါကြော်ညာထားတဲ့အတိုင်းပဲစုစုပေါင်း7,500ပေါ့ဆိုတော့ဝယ်ယူသူတွေ address ကကြတော့9သိန်းမဝယ်ယူရုံနဲ့အကန့်ချူတင်ရမှာပါအဲဝင်းရသူတွေကြတော့ဘာမှမဝယ်ဘဲနဲ့ကိုအခမဲ့ပေါ့နော်အဲ Saint Agree ရဲ့ page ကို like and share လုပ်ရုံနဲ့ like တွေကိုကြည့်ပြီးတော့ like and share လုပ်ရုံနဲ့ top fan ဖြစ်ပြီဆိုတာနဲ့ကို7,100ကိုကျေးဇူးတုံ့ပြန်ပေးသွားမှာဆိုတော့အဲဒါပထမဦးဆုံးအနေနဲ့မဝယ်ဘဲနဲ့မဝယ်ဘဲနဲ့ဟိုရမှာအခမဲ့ပေါ့နော်တိတာနောက်ကျသွားတယ်အခုလုံးလို့ရတယ် top fan ဖြစ်ရအောင်လို့အဲ့တော့7,100ပေါ့နော်ဒါပထမဦးဆုံး7,100ပေးရကျွန်မငယ်စဉ်းစားရတယ်အဲ7,100ရောက်ပြီလဲဆိုင်ဘက်ကနေ100ကုန်တာပဲအဲတူရဲဟိုထိုက်လိုက်တယ်နယ်လေး100ပြီလဲအဲကြည်ရကုန်တာကုန်တာချင်းအတူတူဆိုလို့ရှိရင်ဒါအလူလေးလဲဖြစ်ရောက်သွားအောင်နောက်ပြီးထိုက်လိုက်တယ်နယ်လေးလဲဖြစ်သွားအောင်အဲဒီခေတ်မှာ300ဆိုတာလဲစီးပွားရေးအသေးစားလုပ်ငန်းလေးတစ်ခုထူထောင်လို့ရတယ်ဟုတ်တယ်အဲ့လိုမျိုးလေးဖြစ်စီခြင်းလို့ဘာမှဝယ်ယူစရာမလိုဘဲနဲ့ဟိုအခမဲ့ဒါ7,100ဒါကန်ဆယ်မဲ့ဟိုဒါရွေးချယ်ခဲ့တယ်ပေါ့နော်ကြီးချယ်တဲ့သူကိုဒါအခုခေါ်ယူချင်းမြင်ပြရနောက်ဝယ်ယူသူတွေထဲမှာလည်းဒါ300ဘူးပေါ့နော်ဆိုတော့အဲ300ဘူးပေါ့ပထမ100တယောက်50နှစ်ယောက်ဒါကန်ဆယ်မဲ့ပေါက်သွားတယ်ကန်ဆယ်မဲ့ခေါ်ယူပြီးတော့ချင်းမြင်ပြီးတော့ဟုတ်အကုန်ယူရင်ပြီးတော့ဒီလိုမျိုးဟိုတတန်ဒီလိုမျိုးတက်တန်အချိန်လေးတွဲမှာပေါ့နော်ဟုတ်အောင်မြင်မှုတွေအများကြီးရလာတဲ့အတွက်မငယ်တို့ကိုစားဝမ်းသာပီတိဖြစ်ရတယ်။ဒါစေတနာကံအကျိုးပေးတယ်လို့ပဲကျွန်တော်တို့မြင်တာပေါ့ဟုတ် surprise season လေးလာပါပြီ surprise season နဲ့ဟာလေးများဖြစ်မယ်
ကန်ကျူးလဲမှာသူကန်ကျူးမလဲမသိဘူးအခုထိသူမသိသေးဘူးမှာလုံးနေတယ်အလုပ်တွေလုပ်နေတယ်လုံးဝမသိဘူးလုံးဝမသိဘူးလုပ်တွေလုပ်တယ်နောက်မှနောက်ကွယ်မှာသူအကုန်လုံးစင်ပြေအောင်ပြင်ဆင်ပြီးနေလောက်တော့လာတယ်တဘောပေါက်ပြီလားကြိုးပြီးပါအောင်မှာသူကတော့မဆုပါ GM မဆုMassu. GM Massu. GM Massu is Mwini. Happy birthday. Mwini ma, I'm going to tell you. I'm going to tell you about it. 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 Wow. คุณหนูมีอัปเดตได้ customer ที่อยากชิมสีได้ยอจ๊อกฟันพี่เอาลงไปแล้วซิงค์ไลฟ์ซีรีส์โอวินเนี่ยจ้ะที่อยากชิมสีตัวอู้ชิมสีได้แล้วจริงๆอ้ายติดมาเลยแล้วพี่ก็ทีนี้โหลอคันหน้าเนี่ยปอนเนาะทีนี้ปี้เสร็จเลยปี้ๆออกไปไล่ตามเนี่ยไม่เข้าเป็นเลยอคันหน้านี้เนี่ยติชาลีๆซ้าๆนี่ขออยู่พี่ก็ไปได้ไอ้ด้วยเลยด่าจีนเนี่ยปี้ๆဖြစ်ပါတယ်ด่าแกดูชิมขึ้นตัวได้ลูกนี้โหเลยด่าตะแกวันตาပါတယ်นอกแท้เลยด่าจริงๆชื่อ customer นี่โหจริงๆตกเปลี่ยนเนี่ยอนิเนี่ยแท็บပြီးတော့ကျေးဇူးတုံ့ပြန်ပွဲတွေထပ်ပြီးတော့လုပ်ပြီးတော့ကျင်းပပြီးသွားမှာပါဒီတစ်နှစ်လုံးသာအတွက်ဆိုတော့စက်သိန်းပေါင်း 9,000 မိုးတောင်ရှိပါသေးတယ်လို့မပေါက်သေးတဲ့သူတွေရောပေါက်ပြီးသားသူတွေရောလည်းဒါအကြိမ်ထပ်ထပ်ထပ်ပြီးကန်ဆယ်လို့ရပါသေးတယ်ရင်ခုန်နိုင်ခွင့်ရှိသေးတယ်နော်ရင်ခုန်နိုင်ခွင့်ရှိပါသေးတယ်